ပထမအုပ်ဆုံးကတော့ rabbit rabbit ယောနောက်ကနေလဲဆိုပါ rabbit ယော fox fox မြေခွေး fox အဲ့လိုလဲထွက်လို့ရတယ်အမှန်ကန်ပဲဒါတော့ british ပေါ့မြေခွေး giraffe giraffe တိကလာအုပ် giraffe တိကလာအုပ်နောက်ကနေလိုက်ဆိုပါ giraffe horse horse မြေနောက်ကနေလိုက်ဆိုပါ horse မြေ lamb နောက်ဆုံးအတန်ကိုပါးစပ်ကိုပေးရမှာဖြစ်တယ်နောက်ဆုံးအတန်မှာ lamb တိုးlam tokli bo buffalo buffalo chue buffalo chue badgerBadger ခွေးတူဝတ်တူတတမတခါမှမမြင်ဘူးဒီခွေးတူဝတ်တူဆိုတော့တရိတ်ဆန်ကောင်းကိုမြင်ဘူးကြလားမသိဘူးအခုကြည့်နေတူတယ်ကျွန်တော်တခါမှမမြင်ဘူး Badger ခွေးတူဝတ်တူနောက်တစ်ခုကသူ့ရဲ့အတန်ထွက်ကနည်းနည်းလေးခက်တယ်ပေါ့နော်တတိထားပြီးထွက်ပေးပါ HedgehogHedgehog ဖြူကောင်အတန်ထွက်မှာ H အတန်ကို silent လုပ်ခြင်းမရှိဘူးထည့်ပြောပြရမှာဖြစ်တယ် Hedgehog ဒီ trace လဲတခါမှမမြင်ဘူး discovery ဒီမှာတော့မြင်ဘူးတယ်ပေါ့နော် channel တို့မှာအပြင်မှာတခါမှမမြင်ဘူး mole moleปุ้ยปุ้ยกองบ่ mole mole hair hair อะดิตะคู่กะต้อยုံบ่เนาะ rabbit กะยုံดาก็ต้อยုံบ่นอกก็เนี่ยแล้วเปียวจิบ่ hairhair ဒီတစ်ခုကလည်းအတန်ထွက်နည်းနည်းလေးပေါ့နော်အာ tricky ဖြစ်တယ်နည်းနည်းခက်ခဲရပေါ့နော် camel တစ်ခုမှထွက်နိုင်တာက camel ဟုတ်ဘူးမားရီအတန်မပါဘူး camel mole နော်ကလောက်အုပ်ဒါတော့အတဲကန်ဒါတော့မှရှိရဲ့တရိတ်ဆန်ပေါ့နော်camel ကလောက်နောက်တစ်ခုကအကုန်လုံးလဲတီးပြီးကြမယ်ထင်တယ် deer deer တမင် deer တမင် donkeyDonkey ဟုတ်ဘူးเนาะ N အတန်မဟုတ်ဘူးအာဒါတော့ NG အတန်เนาะဒီခုလည်းမားနိုင်ပါတယ်ခင်ဗျာ Donkey Me နောက်ဆုံးတစ်ခါလိုက်ပြောကြည့်အောင်နောက်ကနေ Donkey Me
ဒီတရိစံအကောင်ကိုလည်းအကုန်လုံးမြင်ဖို့ကြမယ်ထင်တယ် Bear Bear Wow Wow Bear နောက်တစ်ခုကဒီဝုန်းဝင်တဲ့အမျိုးအစားအတူတူပဲ Polar BearPolar bear ဒီအကောင်တွေကိုဒီ discovery ဒီမှာပေါ့เนาะရေကင်းမြစ်တွေမှာနေတဲ့ဝုန်းဝင်မျိုးအမျိုးအစားပေါ့เนาะအဖြူရောင်ပုံစံမျိုးနဲ့အကုန်လုံးတွေ့ကြမယ်ထင်တယ်ပေါ့เนาะတွေ့ပူကြမယ်ထင်တယ် Polar ဝုန်းဝင်ကျွန်တော်နောက်ကနေ like ဆိုပေးပါ pronounce လုပ်ပေးပါ Polar bear Polar bearနောက်ဆုံးတရိစံအကောင်အမီကတော့ kangaroo kangaroo နောက်ဆုံးအတန်ကိုဖြီးပြီးမှပြောရမှာဖြစ်တယ်ကျွန်တော်ပြောတာကိုတတိထားပြီးမှနားထောင်ကြည့်ပါ kangaroo roo roo kangaroo တားပိုက်ကောင်ကျွန်တော်ကနေအပြည့်စုံလဲဆိုပြီးပါ kangaroo တားပိုက်ကောင် english ဘာသာစကားမှာပေါ့เนาะဒီအပြည့်အဖို့အတန်တွေကိုနေရာမှာထိလိုက်ပြီးဆိုရင်ပေါ့เนาะနားထောင်တူအဖို့တစ်မျိုးကြီးဖြစ်နေမှာပေါ့เนาะဥပမာဒီ kangaroo ကိုမှပဲကြည့်လိုက်ပါအောင်အကြီးရဲ့နောက်တန်ကိုမဖြစ်လိုက်ဘူးဆိုရင်ဘယ်လိုဖြစ်သွားလဲဆိုတော့နားထောင်တူအဖို့ kangaroo ဖြစ်ဆိုပြီးမှာပေါ့เนาะအရန်ကိုပဲနားထောင်လို့မကောင်းဘူးဒါကြောင့် stress take တဲ့နေရာမှာထည့်ရမှာဖြစ်တယ်အရန်ကိုပဲတတိထားမှာဖြစ်တယ်အကြီးကိုက native speaker တွေအတိုင်းပြောချင်တယ်ပေါ့เนาะပြောတတ်အောင်လဲတင်နေရဆိုရင်ကတော့ဒီ stress လောက်တဲ့ language ကိုပေါ့เนาะဒီမျိုး lesson တွေကို online မှာအခမဲ့ပေါ့เนาะလေ့လာလို့ရတာဖြစ်တယ်အဲ့ဒါကိုပို့ပြီးမှအားစိုက်စေချင်တယ်ပေါ့เนาะနောက်ပြီးဒီနေရာမှာဒီ kangaroo ဆိုတဲ့ဒီတားပိုက်ကောင်ရဲ့ပေါ့เนาะအကလေးနာမည်သူ့ရဲ့ baby name ပေါ့เนาะဘာလဲဆိုတော့ဗဟုသုတအနေနဲ့ပြောပြမှာဖြစ်တယ်ဘယ်လိုလဲဆိုတော့ Joey ဒါတော့ baby name ဖြစ်တယ်ကလေးနာမည်ပေါ့เนาะဒီနေ့တင်ကန်းစာလေးရောတလောက်ပါပဲခင်ဗျာအားလုံးကိုအဆုံးထိတီးရှုပေးရတဲ့အထူးပဲကျေးဇူးတင်ရှိပါရခင်ဗျာနောက်ထပ်တင်ကန်းစာမှာပေါ့နော်နောက်ထပ်ဘယ်လိုခေါ်မလဲ vocabulary အစ်စ်တွေနဲ့ပြန်လာခဲ့ပါမယ်ခင်ဗျာ